拜托啊，这老板要谢了我，他那就无少不了我，对吧？这样没得我，一拜个讲你就没开门呢，那都是米都个讲你别开你的。哦，是不挨我对呀？对哦，都那去年来讲，都人家哭出来了，那 KTV 玩家多了，哎嘛对哦，那呢没弄啊，弄老呢，都是六票，主导开呢，这样摸不进呢，不咯？哎嘛，八六中个，你哎。哎，这大楼的讲啊，八爷们都楼的，房里没啥，八爷们楼的，没那。哪点都酷了，大嘞叫地震了，喏，啊，比最来地地震嘛，是不是？啊，那第一呢？钱，啊，那第一呢？第一笔钱嘛，三百家，三百家钱嘛，就啊。ဒါတကအရဲနဲ့ပေါင်းပြီးတော့ဆန္ဒပြထိမ့်သိမ်းတာရှိတယ်။အရှိတော့ကျတော့အဲ့လိုထဲမှာလီတက်တွေလည်းပါ။လီတက်သားတွေလည်းပါတယ်ပေါ့နော်။လီတက်ကအရာရှိရောအခြားစစ်စစ်သားတွေရောပါ။အဲ့ကြသူတို့တွေကအဲ့လိုအာနာထိမ့်ပြီးလို့ဒါဆန္ဒပြပွဲတွေထိမ့်သိမ်းရတဲ့အခါသူတို့တွေထိမ့်သိမ်းနေပြန်လာတဲ့အခါမျိုးမှာပဲဖြစ်ဖြစ်ပေါ့နော်။အဲကိုယ်နဲ့ကြုံရတာမျိုးပဲဖြစ်ဖြစ်အဲ့လိုအခြေအနေမျိုးကြရင်သူတို့တွေဘယ်လိုမျိုးအကြောင်းအရာတွေကိုပြောကြရလဲ။အဆိုတာပြည်သူတွေကိုဒီလိုမျိုးဖိနေကျွန်တော်ဆိုကျွန်တော်ဆိုရှိတယ်။ရှိတယ်ဆိုတာအဲ့လိုချိုးကောင်းတဲ့သူတွေပေါ့နော်။ကောင်းတယ်ပြန်လာပြီဆိုတဲ့ချိန်မှာဟာဘွေးကျွန်တော်တို့ကအဲ့လိုလောက်အောင်မလားဟာကျွန်တော်ဆိုအမြဲတမ်းပြောတယ်မင်းတို့လောက်ဆရာမလို့ငါ့ကိုပဲကြည့်နေငါခိုင်းတဲ့ဟာကိုပဲလောက်ပေါ့နော်အဲ့ပြီးတော့ကျတော့မင်းတို့ငါအဖွဲမှာဆိုရင်ငါအဖွဲကငါခိုင်းရမှမင်းတို့လောက်ရမယ်ဟာအဲ့လိုမျိုးကျွန်တော်ထိမ့်သိမ်းခဲ့ရတာရှိတယ်အဲ့တချို့ကြောက်လည်းဟိုဘယ်လိုပြောမလဲစိတ်သွေးကြွတယ်အဲ့စိတ်သွေးကြွတယ်အဝါရမိုင်းနေတိုက်ထားတာဟုတ်တိုက်ထားကြအဲ့အောင်ဘာဖြစ်တယ်အဲ့ကောင်တွေကငါတို့ကိုဘာနဲ့ပစ်တယ်ညာနဲ့ပစ်တယ်အဲ့လိုမျိုးဆိုကင်ပလိုက်ဆော့ပလိုက်အဲ့လိုမြောက်ပြီးရဲ့ကောင်တွေလည်းရှိတယ်အဲ့မြောက်ပြီးတဲ့ကောင်တကယ်လိုက်လို့တဲ့ကောင်တွေလည်းရှိတယ်ကျွန်တော်ဆိုပိုင်းနိုင်ရိုက်ရတယ်ဘောနော်အဲ့ကြကျွန်တော်ဆိုနှမျိုးနှစားကြုံခဲ့ရတယ်ဒီလိုမျိုးပြည်သူနှိမ့်ဆက်တဲ့ခါမှမလှုပ်ချင်ဘူးဆိုတဲ့သူမျိုးလည်းရှိသလိုစိတ်လိုလည်းရဘာမှမစင်စားပဲနဲ့ယူတွေပေါ့ဗျာသိရမလားဟိုအဲခိုင်းသမျှလှုပ်မယ်ဆိုတဲ့အဲ့လိုမျိုးកောင်မျိုးကြီးလည်းကျွန်တော်တွေ့ခဲ့ရတယ်အဲ့ကြဆရာကြီးတို့ကအဲ့လိုမျိုးကြုံခဲ့ရတယ်ရှိလေတက်ထဲကတော့ဒီခုနလေတက်သားတွေကတော့ခုနလိုဟိုဘယ်လိုပြောမလဲပေါ့ပေါ့ပါပါနဲ့ပဲဟိုရပိုင်ခွေရမယ်ဟာတော့ပဲသူကခြေတာခုပြီးတော့နေနေတာပေါ့နော်အခုဒီလုံချုံရေးဆိုတာလည်းဆိုကျွန်တော်တို့လေတက်မှာတော့ ABC ဆိုပြီးတော့ group ရှိတာပေါ့เนาะ A group ကတော့ကျွန်တော်တို့လေနဲ့ပတ်သက်တဲ့ engine airframe ကတော့ A group ပေါ့ B group ကတော့ကျွန်တော်တို့ radar တို့ radio တို့ and အဲ့ဒါမျိုးတွေက B group ပေါ့ C group မှာကျတော့ကျွန်တော်တို့လုံခြုံရေးပေါ့အဓိကဒီလုံခြုံရေးသွားထွက်မယ်ဆိုရင်သူကလုံခြုံရေးပဲသွားစေချင်တာခုန A group ကកောင်းနေ engine airframe ပေါ့လေ C group ဆိုတဲ့កောင်းနေကအနေဆုံးလို့ပြောဟုတ်တယ်ဩအဲ့ဆိုရင်သူကပညာရေးရှင်ရောဟုတ်တယ်စာပြေကော်နိုင်ရောဟုတ်တယ်အကုန်လုံးနှိမ့်ကြတဲ့သူတွေဟုတ်တယ်ပို့ဆိုတာပေါ့ဟုတ်တယ်ဩတော့အဲ့ C group ပဲဒီလုံချုံရေးကသွားမှာပေါ့နော် C group ပြီးတော့သွားရဲမှာအဲ့ C group မှာအင်အားလည်းမရှိတဲ့အခါကျတော့ခုနလို engine airframe ရန်ကောင်းနေခေါ်တယ်နောက်ဟိုအများသောအားဖြင့် engine airframe တော့မှလေးရင်စကားပြောသေးရခုန mid range နိုင် engine airframe လို့ခေါ်မျိုးကြတယ်တော့မခေါ်ဘူးအဲခုနလိုမျိုးဒီဥပမာနမ်ဆန်မှာပေါ့နော်နမ်ဆန်ဥပမာပေးရမယ်ဆိုရင်နမ်ဆာမဆို A5 ဘုံကျဲလေအဲ့မှာပိုက်လော့တို့ engine airframe တို့အဲ့ကောင်တွေဆိုသွားမထီရဲဘူးဘာလို့ဆိုတော့ तू ကဟို legacy concession များတဲ့အတွက်ကျတော့ဟိုဒီဌာနချုပ်မှုတို့ဘာတို့ income ပတ်စံပို့ပေးနိုင်တယ်ပို့မပေးနိုင်တယ်ခုနကလို PT6 ပေါ့ဟိုခုနကလို1နာရီ2နာရီဖင်ချောင်းအောင်မောင်းမှခုနကလို2ကလန်3ကလန်လောက်ပဲပို့တဲ့ဟိုကောင်တွေပေါ့လေနောက်ပြော Me Too တို့အဲဖင်ချောင်းအောင်မောင်းမှအဲ2ကလန်3ကလန်ကောင်းနေအဲ့လိုကောင်းနေကြတော့ဟိုကအဲခိုင်းနေပါအဲ့ပိုက်တော့อ่ะစဟိုလုံချိုကြီးထဲလို့အဲ့ကြဲခုနအဲ့ပိုက်တော့ကနောက်ပိုင်းကျဆဲတာဗောဒီဌာနချုပ်ကိုစောက်ပုံမလားဟိုဒီဟောတရားမမြတ်ဘူး A5 ကကောင်းနေကြတော့မခိုင်းမနဲ့အဲ့သူတို့ B2 ကကောင်းနေပဲခိုင်းနေတယ်ဒါတရားမမြတ်ဘူးဗောဘာလဲအဲ့လိုကြီးထွားတာဗောခုနလို engine airframe ဆိုရယ်ကောင်းနေဒီစောက်စက်နေရငါလောက်ရမယ်အစ်စင်နေမဟုတ်ဒါလုံချိုကြီးလောက်ရမယ်အစ်စင်နေလုံးညိုးရကောင်ပဲခိုင်းပေါ့အဲလိုမျိုးပေါ့အချင်းချင်းကြားမှာကိုသွေးကွဲနေတယ်အဲသွေးကွဲနေတာခုနကဘီဂရုတို့ဘာလို့ကျတော့ကျွန်တော်တို့ဒီရေဒါတို့ဘာလို့ကျတော့သူကလဲအေယာကွန်ကန်ထဲမှာပတ်စံတော့မရဘူးလုံးဝအေယာကွန်ကန်ထဲမှာခုနကရေဒါဆိုရင်လည်းရေဒါစကုပ်ရှိမှာအေယာကွန်ကန်ထဲမှာအေးစိစိန်လေးနဲ့ပဲနေနေရတာနေဘူးလဲထွက်ပြီးတော့လုံးလုံးရတဲ့ကောင်နေပေါ့ဘူးပေါ့နော်အဲအဲ့ခုနလိုနေဘူးလဲအေယာကွန်ကန်ထဲမှာနေရတဲ့ကောင်ကအပြင်ထွက်ရမယ်နေဘူးလဲထွက်ရမယ်ဆိုရင်အဲ့မှာဆဲဆူနေဘလုံးအိမ်မှာငါကင်တုတ်နေငါကင်တုတ်နေပြီပေါ့နော်ငါကင်တုတ်ပြီးတော့အဲ့လိုမျိုးတွေပဲဟိုဘယ်လိုပြောမလဲတက်တဲ့အိမ်မှာတော့အဲ့လိုမျိုးလေတက်ထဲမှာတော့ခုနလိုရပိုင်ခွင့်ရှိတဲ့လူတွေရတာအများကြီးပေါ့နော်အထက်လူကိုဖားပြီးတော့အဲ့လိုကောင်မျိုးတွေဒါရ
ီခုနလိုဆန္ဒပြထိန်းသိမ်းရတဲ့အခါပြန်ပြောတဲ့စကားတွေပါတယ်ဘာကြီးကြားဘူးလားရှိလားဟုတ်တယ်ဟုတ်ခုနပြန်ကြားတာပေါ့ကြားတဲ့အခါကျွန်တော်ခုနလိုညာဘက်လှည့်ခင်းမို့ဘူးရလှည့်ခင်းလှည့်တချို့ကျတော့ဟိုပြည်သူကအပေါ်ပါညာဘက်သွားရင်လည်းသွားမှာပေါ့အပေါ်ပါသွားရဆိုခုနမီးလင်းအောင်အောက်သွားလို့မရဘူးလीဟုတ်ပေါ့ဟုတ်တယ်မလားဘေးပတ်ဝန်းကျင်ပြန်အဲ့ကျတော့အမောင်ထဲမှာအပေါ်ပါသွားတဲ့အခါကျတယ်ဒီကောင်ကအမောင်အိတ်ခိုးရဲဆိုပြီးတော့မမမမရဆောက်ရှိုက်ပြတယ်လောက်ပြတာပေါ့နော်ဟာခင်ဗျာဘာလို့ဒီကောင်အမောင်အိတ်ခိုးတာအမောင်အိတ်ခိုးရဲဆိုခင်ဗျာအပေါ်သွားတာလည်းဖြစ်ရင်ဖြစ်မှာပေါ့အဲ့လိုမျိုးတည်မလားဟိုပြန်ပြောပြန်မမင်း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 နဲ့ဒီကောင်ကသူအထဲမှာအစင်မပြေတာတွေစိတ်တူတာတွေဟုတ်တယ်ပြည်သူပေါ်မှာပုံချပြီးတော့အဲ့လိုမျိုးနှိပ်ကွတာပေါ့အဲ့ဒါမျိုးတွေကြုံခဲ့တာအဲ့ဒါကြုံခဲ့တော့ဒီလေးကဘလိုတွေကြုံခဲ့ပါလဲကြားသိခဲ့ရအောင်အာကျွန်တော်ကအဲ့2021ပေါ့နော်အဲ့9လပိုင်းလောက်ကအဲ့မှာ TVB နဲ့တော့လည်းတစ်ခါပြောပြစ်ဘူးလေအဲ့တော့ကတော့ဘလိုလဲဆိုတော့ကျွန်တော်ရိုးရှင်းရှင်းပဲပေါ့နော်စစ်တပ်မှာ2ပိုင်းကွဲနေတယ်2ပိုင်းကွဲနေဆိုတော့သူစစ်သွေးကြွတဲ့အုပ်စုကတောက်ခုစုရှိတယ်ဒါအကြမ်းမြင်ပေါ့နော်တော့ပြီးတော့ဒီတော်လန်ကြီးပေါ့နော်တော်လန်ကြီးဆိုတာပြည်သူမျက်နှာကြည့်ရလို့တက်ခုရှိရပေါ့နော်အဲ့မဲ့အဲ့ဒါလေးမသွားခင်ဘလို့ဖြစ်တော့အောင်ဆိုတော့အဲ့အခုပြောရပေါ့နော်ဟိုဆန္ဒဟိုဒီအဆန္ဒပြကာလပေါ့နော်အဲ့တော့သူတို့အရေးပေါ်ကာလတတ်မှတ်ထားတာဟိုညမထွက်ရတော့ဒီလိုလှုပ်ထားတာဟိုအဲ့တော့အဖြစ်ပြက်လေးတခုအရင်ပြောလိုက်အောင်မယ်အဲ့ဘလို့ဖြစ်တော့ဆိုတော့လေတက်ကဘူကြီး9ယောက်ကခုထွက်တာညခုထွက်တာညခုထွက်တာဘယ်သူနဲ့တွေ့တော့ဆိုတော့အဲ့သူတို့ကမယုံညဟုတ်လေတကယ်လုတ်တယ်မလုတ်ဘူးဆိုတာမယုံညဟုတ်ကျွန်တော်အဲ့အဖြစ်ပြက်ကလေးပြောပြရင်လားမယုံညဟုတ်ဆိုတာဘယ်လိုဖြစ်တော့ဆိုတော့လေတက်ကအရာရှိ9ယောက်ကခိုးထွက်တာတာမန်ဆိုလို့ရှိရင်ကျွန်တော်တို့ကြည့်မှာဆိုရင်ဒါအယုံဝင်နေဆိုတာပြည်သူပဲပေါ့ခိုးထွက်ညခိုးထွက်တော့အဲ့မဲ့ဘာလို့လဲတော့ဆိုတော့တမကူကူဒီသူတက်နေရနေပြီးဦးစီးပြီးညကိုကင်းပတ်တာဟုတ်ကင်းပတ်တော့ဟောချင်းနေအောင်နေရဟိုတကယ်လုတ်တယ်မလုတ်ဘူးဆိုတာပြောပြချင်တာပေါ့နော်ဟိုပြည်သူတော့ဘယ်လောက်ထိလုတ်တယ်ဆိုတာသိစေချင်တာပေါ့အမေဒီအရာရှိပေါ့နော်စစ်ဘုံ9ရဲ့ကိုတွေ့ရတွေ့တော့သူနဲ့ဂျူနီယာလည်းကြာတော့သူညခိုးထွက်တော့နဲ့ KTV ဘာညာသွားတော့အဲ့မှာတွေ့တော့ညောင်းနေမင်းတို့ငါအောင်လောင်းအောင်နဲ့သူတို့အဲ့လိုပြောဒူးတော့ခိုင်းတာပြန်မုံမကြည့်နဲ့ပေါ့နော်အဲ့မှာဘာလို့တုံးဆိုတော့ဒီအဲ့တက်သားလို့တဲ့ခေါင်ကပားရိုက်မလို့လောက်တာမောင်းနေမောတာပားရိုက်မလို့လားအမေနှစ်ယောက်လောက်ရိုက်ပြီးသွားကျွန်တော်ဘူကြီးပါအဲ့မင်းတို့ဘယ်ဘူကြီးတုံးသွားမင်းတို့အဲ့ဘူကြီးဆိုတာအထောက်ထားပြပေါ့နော်မယုံလုံးဝသူဟိုကလေလုံးဝယူပါးရီနားရီရိုက်အဲ့လိုပေါ့နော်ခက်ခက်တန်တန်ပြောတာအရသားဆိုရပုံစံအရသားအရသားပေါ့နော်ဒီကောင်လေးအရသားလာလိန်နေပါနော်လာလိန်နေဆိုတကွကြီးကမိတီလာတက်မြူကြီးလေတက်မြူဆိုစက်သားကြီးလည်းခိုးထွက်ကြအဲ့ညမှာသူတို့ကိုယ်တိုင်ယုံတာအဲ့လိုကျွန်တော်ပြန်ကြရတာပေါ့နော်အဲ့မဲ့သူတို့ဘယ်လိုဖြစ်တော့ဆိုအာနာသိမိကလားဟိုနေဘယ်လောက်ဒီကြမ်းတော့ဆိုတော့ပါးရီနားရီရိုက်တယ်ဒီကောင်လေးမခံနိုင်တော့ဘူးမနက်အဲ့မဲ့အုတ်ချွေတက်မှုကိုလမ်းပုံစက်အကျွန်တော်ဟိုပေါ့နော်သူတို့စိတ်ဟာပေါ့ကျွန်တော်လီတက်မှကြတော့သူအဘရမခေါ်ဘူးလေဆရာကျွန်တော်တို့လာထုတ်ပေးပါအောင်အဲ့မှာအုတ်ချွေတက်မှကသွားထုတ်ပြီးမှခေါ်လာခဲ့ရဟိုရောက်တော့ဘာပြစ်မှတော့မပေးဘူးပေါ့နော်ဒါနဲ့သတိပေးဆုံးမှနေပေါ့အဲ့ဒီဆိုလိုချင်တာသူတို့ကိုယ်တိုင်တောင်သိသွားတယ်ဗျာဘယ်လောက်ထိလှုပ်တုံးဆိုတာပေါ့နော်အဲ့မဲ့အဲ့ဒီအာနာသိပြီသူဆိုပြောမနေနဲ့ဟုတ်တယ်အဲရရှိလို့ပြောတာတော့မရဘူးပါးရင်းနိုင်ရိုက်တယ်ဆိုတော့အဲ့လိုမျိုးပေါ့နော်သူတို့ဒူးတော့ခိုင်းထားတယ်ဒူးတော့ခိုင်းပြီးတော့လေတက်ကရရှိကိုအဲ့ကြီးတက်ကဟိုကနေလည်းသူတို့ကသာခိုးထွက်လာတာဆိုတော့ခိုင်းတဲ့တိုင်လှုပ်နေရပေါ့နောက်ဆုံးမကန်နိုင်တော့လို့တိုင်တာဟုတ်တယ်ဟုတ်တယ်နောက်ဆုံးမကန်နိုင်တော့အမဲအုတ်ချွေတက်မှုဖုံးဆက်တော့မှသူတို့တက်ကိုကောင်းကောင်းမွန်မမသွားကြောက်အောင်ထိုးထားထိုးတယ်ပါမေရသွားပါကြောက်အောင်ထိုးတယ်တကယ်အဖြစ်ပြန်တော့ဒါကျွန်တော်မထွက်မလာခင်လေးပဲအာနာသိမိပြီးချင်းအမဲရအမဲနောက်ဆက်တယ်ဘယ်လိုဖြစ်တော့ကျွန်တော်ကတနက်ထုတ်ပေးရတာဟုတ်တနက်ထုတ်ပေးရတော့တနက်ထုတ်ပေးရဘိုကင်းပေါ့နော်ဘိုကင်းနဲ့ဒီလက်နဲ့တိုင်းနဲ့ကိတ်ရတဝင်းနဲ့အခုတည်ပါတယ်အဲ့မဲသူဒီဘိုကင်းရှင်မှာကွင်းမြင်ကြီးအမဲသူဒီလုံညုံရင်းသွားမဲ့အဖွဲတွေကတနက်တီထမ်းပေါ့နော်တနက်တီကန်ကန်ပြီးတော့ဒီအုတ်ချွေတမှုမိန်ကုန်းပြောတာစောင်းတာအဲ့မဲဒီလေ2400ပေါ့နော်ဒီဒုတိယဘုံမူကြီးရန်တိုင်ဝင်းနောက်ပြီးတော့ဒါဘုံမူခွန်ကျော်လိုင်းသူတို့နှစ်ယောက်ကအဲတော့အုတ်ချွေတမှုနဲ့ဒုအုတ်ချွေတမှုအဲ့မဲသူတို့နှစ်ယောက်တည်းတက်ရောက်ပေါ့နော်အဲဘုံမူကြီးရန်တိုင်ဝင်းဖြစ်မယ်လေကွာသူကပြောရပါတော့မင်းတို့တပည့်တို့မင်းတို့ထိခိုက်မခံနဲ့လုံချိုရေးသွားတဲ့အချိန်မှာသူတို့မှတနက်အကုန်လုံးပါတယ်သူတို့ဘာမှဆက်ကလေးပါတယ်အမေတူပါတယ်သူတို့ကလက်နဲ့အပြည့်စုံလည်းပါတယ်အထိခိုက်မခံနဲ့ထိခိုက်မခံနဲ့တော်လေးစားတယ်ကြည်ကျက်လို့ပေါ့နော်အော်ကြည်ကျက်လို့ဆိုတာကအဓိကတော့ကိုယ့်ကိုလာထိရင်ပြစ်ဆွဲသဘောပေါ့နော်ပြစ်ဆွဲသဘောအဲဒါကျွန်တော်ပြောလို့မကောင်းလို့အဓိကတော့ပြစ်ပါပြက်ခိုင်းနေပေါ့နော်ပြစ်ပါပြက်ခိုင်းပြောလို့ကောင်းပါလေဘာလို့မကောင်းပါအောင်ပြောပါမယ်ပြောပါမယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေကျွန်တော်ကြားတယ်ဘာလို့ဆိုတော့ကျွန်တော်ကြားရဆိုတာကျွန်တော်ကဒီလက်နက်တိုက်နေကျွန်တော်ရှိမှဆိုတော့ကျွန်တော်စေးပြတဲ့အေဘရွန်ဝင်းကြီးရှိရပေါ့နော်အဲ့တော့ဒီလက်နက်တိုက်ရနေတနက်ကကိုကထုတ်ပေးနေနေကြားနေရနောက်အခန်းထဲကနေပြီးအဲ့လိုမျိုးကြားနေရပေါ့နော်ဟိုချစ်တဲ့နဲ့မလဲမင်းကုန်းပြောဟိုအကုန်လုံးကြားအောင်ပြောတာဟုတ်အဲ့လိုမျိုးတွေကြုံခဲ့ရပေါ့နော်အဲ့မဲ့
ကျွန်တော်သိလိုက်တာဩဒီဘဲတွေရပါတော့ဒီလူတွေကဒီလိုမျိုးအကျင့်ရှိပါလားပေါ့နော်ကျွန်တော်ထင်တာအဲ့လိုမဟုတ်ဘူးလုံချုံရေးဆိုလို့ရှင်ပြားသူကသူဒါစောင့်မေးမယ်ပေါ့နော်ဥပမာအခင်းပြက်သွားရင်အာဒါစစ်တပ်ကဝင်ထိန်းပေးမယ်အဲ့လိုမျိုးမဟုတ်ပဲနဲ့သူတို့ကိုယ်တိုင်ကဒါငါတို့ထင်ချမယ်ပေါ့နော်ဒီအဲ့လိုမျိုးပေါ့နော်ချမယ်ဆိုတာဟိုလိုမျိုးမဟုတ်ဘူးဗျာရာဘာကြီးထုတ်ပေးရအဓိကတော့သူကလုံချုံရေးဆိုတာပြည်သူ့အတွက်လုံချုံရေးသွားတာမဟုတ်ဘဲနဲ့သူတို့လုံချုံရေးကိုထိပါလာရင်လုံဆိုတဲ့ပုံစံမျိုးမြောက်ပေးနေတာပေါ့ထုတ်ပေးတဲ့ကြီးစံနေဆိုဗျာဟိုဟာဒီဘယ်တော့82တို့63တို့အကြီးကြီးတွေကြီးစံကြီးကြအဲ့လိုကြီးစံကြီးနေဟိုဘာတော့ဟို 9.6 နဲ့ကြီးတွေထုတ်ပေးထားတယ်စက်ကလေးဆို 5.56 တင်တယ်ရာဘာကြီးတစ်ခုမှမပါဘူးအဲ့လိုပါနော်ရာဘာကြီးတစ်ခုမှမပါဘူးပြစ်လိုက်အကုန်ပြတ်ထွက်ကုန်မယ်အရာကြီးကဟောခုနလိုကျွန်တော်ရှိတော့ကျွန်တော်ထိမ့်သိမ့်တာတော့မှကျွန်တော်ပါးတွေနားတွေရိုက်ခဲ့ရတယ်ဆိုတော့ဗျာတီးလားမင်းတို့ငါးမျက်နှာပဲကြည့်ငါခိုင်းတာပဲလှုပ်ဆိုတော့မှခြုံထွက်ပြီးလှုပ်တဲ့ကောင်တွေကျွန်တော်မတရားထိမ့်သိမ့်ခဲ့ရတာအဲ့လိုမျိုးသားမြောက်ပြီးတော့ခိုင်းနေမယ်ဆိုရင်တွားပြီပေါ့ပြည်သူကအော်အဲ့လိုမျိုးပေါ့နော်အဲ့ဒါဒါအထက်အရာရှိပြီးပိုင်းနောက်ပြီးတော့အောက်ရှေ့ရဲဘော်မှာလည်းဒီလိုလူတွေရှိရဲဒါပေမဲ့ကျွန်တော်မကြုံခဲ့ဘူးပေါ့နော်နောက်ထပ်အောက်ရှေ့ရဲဘော်မှာတယောက်ပေါ့နော်အဲသူကသူပြန်လာပြီးတော့စေကန်းတွားဖို့ဆိုပြီးတော့တောက်ရွှေတမှုဆန်နေလက်မှတ်တွားထိုးတာထိုးတဲ့အချိန်မှာတမှုရုံငယ်ရှိရဒီကားရက်တဲ့နားလေးမှာကျွန်တော်စကားပြောပြတော့ကျွန်တော်ပြောရတဲ့စိတ်ညစ်တယ်ပေါ့နော်အဲ့ဒီအဓိကကြီးတက်ကောင်တွေကတကုံလောက်တာပေါ့နော်လောက်တယ်ဆိုတာကအဲ့အဖွားကြီးတယောက်ကိုလည်းခြေထောက်နဲ့စောင့်ကန်နေပေါ့နော်ပြီးတော့အဲ့လိုမျိုးပြစ်တာခတ်တိုင်လည်းလောက်သူရှင်းမှ2ရောက်ဖြစ်သွားတယ်လေတက်ကောင်တွေအဓိကတော့လေတက်ကအဖွဲတွေအဓိကနေရာယူတာဒီကျွန်တော်ဈေးရှိမယ်ဈေးရှိမယ်နောက်စီပင်ဝင်အကြောင်းလည်းရှိမယ်နောက်မလို့ရင်ဒါဖုံးချောင်းတစ်ချောင်းပဲနေရာတိကျတော့မသိတော့အဲ့အဲ့နေရာတွေပေါ့နော်အဓိကသွားရတာသွားတော့ဘသူနဲ့တွဲအောင်တော့ကြီးတက်နဲ့တွဲရတယ်။တွဲရချိန်မှာသူတို့မျက်စိရှိမှမြင်လာရတာ။တကယ်လောက်တာနော်။တကယ်လောက်တာအဲ့တော့ရှင်းမယ်ကျွန်တော်ပြောသလိုပဲ။ဟိုလေးတက်ကအရာရှိ9ရောက်တော့မှပါနာရက်ခံရတယ်ဆိုတော့အခုဒီဥစ္စာတွဲကြည့်လိုက်ပေါ့နော်။ပြည်သူဆိုရင်တော့တွဲကြည့်လိုက်ပေါ့။ပြီးရင်နောက်ကလည်းမြောက်ပေးထားသေးတယ်။အဲသူကဘာပြောလို့ဆိုတော့ကျွန်တော်တို့မခံနိုင်ဘူးပေါ့နော်။တခုဆိုရင်တော့ကျွန်တော်ပြေးမယ်ပေါ့။ဒါပေမဲ့ဒီဓာတ်မြစ်စစ်မှုတိုင်းချင်းကာလမှာအ ਨੇ ဆုံးကစစ်ပြေးမှုက1,220ဆိုတော့သူစဉ်းစားနေတယ်ဆိုတဲ့အကြောင်းလေးအဲကျွန်တော်ကြားသိခဲ့ရပေါ့။အဲ့တော့ဟိုဆိုလို့ရင်ကျွန်တော်ပြန်ချုံရအောင်အဲ့အဖြစ်ပြက်လေးနှစ်ခုပေါ့နော်အဲ့တော့ကျွန်တော်တို့တငယ်ချင်းနေလည်းစကားပြောပြတယ်အရင်လက်ခင်တယ်ပေါ့နော်အဲ့အချိန်မှာသူတို့စစ်တက်ကိုချစ်တဲ့သူကတပိုင်းစစ်တက်လောက်တာဘာလို့လို့မှန်းနေဆိုတာတပိုင်းပြီးတော့ဒီဘက်မှာဒါပြည်သူမျက်နှာကြည့်ရဆိုတဲ့လူကတပိုင်းအဲ့လိုမျိုးနှစ်ပိုင်းတော့တွေ့ရတယ်သူ့ပုံမှန်ပြည်သူရင်ဝင်ခိုးလုံလာတဲ့လူတွေကမထင်မရှားကြီးအများကြီးထွက်လာတယ်အဓိကလူငယ်တွေပေါ့နော်လူငယ်ပိုင်းအောင်မှာနည်းနည်းနားလေလူငယ်ပိုင်းကြီးပုံများပါတယ်အသက်ကြီးပဲကြီးပိုင်းနဲ့ဒါဆောက်တဲ့နည်းနည်းကြီးတဲ့လူတွေဆိုလို့ရှိရင်သိရမလားပင်စင်လေးတွေမျောပိုးပြီးတော့နေခဲ့ကြတာလာစာလေးမျောခွေးနေခဲ့ကြတာအများကြီးပေါ့နော်ချုပ်ပြောရင်တော့နှစ်ပိုင်းခွဲနေတာပေါ့ဟုတ်ပါပြီပေါ့အဓိကတော့ဒါကဘယ်လိုပဲဖြစ်လူကခံယူချက်စိတ်နဲ့ပဲဆိုင်နေပေါ့နော်ဆိုင်နေပြီးတော့လီတက်ကဆိုပြီးတော့လေကျွန်တော်တို့ကအဲခုနလိုအကုန်လုံးမကောင်းအကုန်လုံးကောင်းတယ်ဒါမျိုးတတ်မှတ်လို့မရဘူးပေါ့နော်အဲဆိုတာအဲအုပ်ချုပ်တဲ့လူပေါ်မှာခေါင်းဆောင်ပေါ်မှာအရင်မူတည်တယ်ပေါ့နော်ခုနလိုမျောပေးတဲ့ကောင်တွေတွေ့ရင်အောက်ကဂွေးတောင်ကားမဲ့ကောင်တွေကအများကြီးပေါ့နော်ထိန်းသိမ်းသိမ်းလုံနိုင်တဲ့သူနဲ့တွေ့တယ်ဆိုရင်ပြည်သူတက်တာမဲ့ပုံစံမျိုးတွေလည်းအများကြီးရှိရပါတော့ဒါပေမဲ့တော်တော်များများမှာတော့ပေါ့နော်ခုနလိုပေါ့ဆရာကြီးရှေ့မှာပြောလို့အတွင်းထဲမှာသူကလည်းသူမကြည်လေတာလေးမပြည်လေတာလေးငါတို့ကိုပဲခွေကြဆက်ဆံပြီးခိုင်းနေတယ်ငါတို့ပဲဖိနှိပ်နေတယ်အဲသူတို့ကြတော့ဘာဆိုပြီးတော့အဲ့လိုလုံနေရတဲ့ကောင်တွေကခုနလိုတာဝန်ယူရတဲ့ထိန်းသိမ်းရတဲ့နေရာတွေရောက်တဲ့အခါမှာပြည်သူပေါ်မှာပို့ပြီးတော့ညှိမ့်မဲ့နှိပ်စက်တာမျိုးတွေကပုံများတယ်ပေါ့နော်အဲ့တော့အထဲမှာခွေကြဆက်ဆံတာအများကြီးရှိတော့အပြင်ကျွန်တော်ဒါကျွန်တော်ဘပေါ်မှာဟိုဟာဖြစ်တဲ့ချိန်မှာဆိုလဲအဲ့လိုမျိုးဟာကြီးအများကြီးတွေ့ရတွေ့ရဆိုတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့တွေကိုဒါလုံချင်းယူခိုင်းပြီဆိုတဲ့အချိန်မှာသူကအပြည့်စုံဝေခိုင်းတာလေခြေကောက်ထုတ်ခြေကအင်းကြီးဒါအောက်ကလက်ရှိဖက်နှက်ပေါ့နော်ပြီးရင်ဒါတနက်တွေလွှဲထားရမယ်ပြီးရင်အသိင်းကြီးနေရတနက်ကိုလွှဲထားတာဒီတိုင်းတက်ဖက်တဲ့လွှဲရတာမဟုတ်ရှေ့မှာလွှဲပြီးအသိင်းနေထားခိုင်းတာခိုင်းထားပြီးတော့သူကဒီနားမှာစောင့်ဆိုအဲ့နားမှာရက်ပြီးအဲ့ပုံစံတိုင်းမှာစောင့်အောင်အတင်းတိုင်းပဲတနက်အသိင်းနေပေါ့အဲ့ပုံစံတိုင်းမှာစောင့်အောင်မလုံမချက်ပေါ့နော်အဲ့လိုမျိုးနေရပြီးရင်နေရဘူးနေရိတ်ထက်ရွေးလို့မရအောင်ဟာလာစိတ်ရင်သူကမြင်အောင်အဲတမင်ထားတာလူကြီးတကယ်လို့ဒီလမ်းဖြတ်သွားရင်ဒီကောင်ကိုမြင်ရမယ်ဒီကောင်ကိုလေးပြရမယ်အဲ့လိုမျိုးထားတာအဲ့ကောင်သေးပြီပေါ့ညောင်ပြောအဲအဲ့ဟာဟိုမှာဆိုဘာလို့လဲဆိုခိုင်းမဲ့ခိုင်းတာခိုင်းပြီးတော့နောက်ကနေလာပြီးတော့သူတို့ပန့်ပိုးပေးတာမျိုးထောက်ပံ့ပေးတာမျိုးမရှိဘူးဆိုတာထမင်းစားမဲ့အချိန်ထမင်းစားမဲ့အချိန်မှာထမင်းစားမဲ့နေရာရှိနေတဲ့ဒါရဲဘော်ပေါ့နော်အဲ့ရဲဘော်ကိုထမင်းစားမဲ့အချိန်မှာထမင်းရောက်အောင်သွားမပို့နိုင်ဘူးဟုတ်လားဆိုတာ12နာရီထမင်းစားမယ်တတိုင်းမှာဆို10နာရီခွဲ17နာရီဆိုစားပြီအဲ့ဒါမဲ့အဲ့လိုလုံချွေးယူနေရတဲ့ချိန်မှာ12နာရီလောက်ထမင်းကရောက်မလား10နာရီလောက်ထမင်းကရောက်မလားဆိုတော့ရောက်လဲရောက်မလားဆိုတော့အဲ့ဒီချိန်မှာသူကအများကြီးနေရာယူရတာဆိုတော့ရောက်အောင်လည်းမပေးနိုင်ဘူးမပေးနိုင်ပြီးရင်စိတ်ထဲမှာလည်းအဲ့လောက်မရှိဘူးဗျာအကုန်လုံးကဖွဲ့စည်းပုံတွေပြတ်ပြီးတော့သိရမလားအပြင်မှာလှုပ်တဲ့ကောင်နဲ့အထက်မှာလှုပ်တဲ့ကောင်နဲ့အများကြီးဒုက္ခတွေများနေတယ်တယောက်ကိုတောင်းရင်နှစ်ခုသုံးခုဆိုတော့သူတို့စိတ်ထဲမှာထားအောင်ကိုယ့်ရဲ့ဘုံပြတ်မကြည့်ဘူး
အမကြည့်တဲ့အခါမှာအဲ့လိုပေါ့သူတို့စီရောထမင်းလာပေးပြီဆိုတော့ကျွန်တော်နှစ်နာရီဖြစ်ဖြစ်မှာသုံးနာရီဖြစ်ဖြစ်မှာဟာအဲ့ချင်းဘိုက်တွေကစားနေလူကလူကဘိုက်ဆိုင်စိတ်ကတအားတူလားတိရောအဲ့အဲ့လိုမျိုးစိတ်တူနေတဲ့အချိန်မှာနေရပူတိရမလားပြီးကြီးကားတွေမွန်ကြက်ပြီးအုတ်ထုတ်တွေနေချွေးသီးချွေးပေါက်တွေကြားနေပူရဲရက်နေရတဲ့အချိန်ဘိုက်ကစားအဲ့လိုချင်းနေမျိုးမှာကိုမျက်စိချိန်မှာအဆင်မပြေတာတခုခုတွေ့သွားတေပြီအဲ့မှာအရင်ကအဆင်မပြေဘူးဆိုတာလေတခြားပါမဟုတ်ကျွန်တော်ပြအဲ့ဒါပြည်သူတိုင်းဖြစ်နေတဲ့ဟာပြည်သူအကုန်လုံးကအဲ့ချိန်မှာဂျူနီဖောင်းဝတ်ထားတဲ့ကောင်ဘယ်ကောင်မှမကျင်တော့ဘူးကြည့်မရအောင်အဲ့လိုမျိုးဆိုမျက်စောင်းဝင်ထိုးရင်ထိုးသွားတာရှိတယ်ပြင်ကနာလို့သရေထွေးရင်ထွေးသွားတာရှိတယ်စောင်းမြောင်းပြီးဆဲသွားတာရှိရင်ရှိမှာအဲ့အဲ့ဟာလေးလောက်ကမှသူကဒီမခံနိုင်တော့ဘူးအဲ့အဲ့ချိန်မှာရိုက်တာနှက်တာထိုးတာကြိတ်တာဖြစ်လာပါတော့နောက်ဆုံးထမင်းလိုက်ဖို့ပေးတဲ့အချိန်မှာလည်းထမင်းကတည့်ရမလားဆရာကြီးနောက်ကြမ်းရောက်လာတော့ထမင်းဖွင့်လိုက်တဲ့အချိန်မှာထမင်းတွေကတိုးနေပြီစားမရတော့အဲ့မှာပို့ပြီးတော့ပေါက်ကွဲအဲ့လကားနေပြည်သူပေါ်မှာသွားပြီးပုံချတဲ့ဟာလေးအများကြီးရှိပါတော့အဲ့ဒါကတော့အဲ့ခုနလိုပေါ့ဒါလေတက်ရဲကြီးတက်ရဲလယုံတက်ရဲဆိုပြီးတော့ခွဲခြားပြီးတော့ကျွန်တော်ကကြည့်လို့မရဘူးပေါ့နော်အဓိကလေတက်ထဲကနေလဲဒါဆရာကြီးတို့လိုမျိုးဒါညီတို့လိုမျိုးပေါ့နော်ဒါခိုင်ယူချက်စိတ်တက်နဲ့ဒါပြည်သူဘက်ကိုမျက်နှာမူပြီးတော့ပြောင်းလာရတဲ့လူရှိတယ်လို့ပေါ့နော်အခုချိန်ထိသူတို့အဘမှာသူတို့အဘဆိုပြီးတော့កောင်းနေလဲရှိတယ်ပေါ့နော်အဲ့လိုဖြစ်အောင်လဲစစ်တက်ကလှုပ်ထားတယ်လေဆိုတော့လေမှုတယောက်ဘုံပြစ်မှတ်ကိုတက်တက်မတ်ဘုံကျဲနိုင်နေဆိုရင်ပတ်စံ5သိန်းဘန်အကောင့်နဲ့ကိုတန်းပြီးလွှဲပေးတယ်ဒီလိုမျိုးမလုံးနေနဲ့လဲပေးပြီးတော့လှုပ်ထားတာရှိတော့စီယုံထားတာရှိတော့ပေါ့နော်ဒါလေတက်ကတော့တကယ်ကိုပြည်သူကိုအဲဒီအနာသိန်းနဲ့အချိန်မာရောပေါ့နော်အခုအနာသိန်းနောက်ပိုင်းလက်နက်ကင်ပြီးတိုက်ပွဲဝင်တော်လန်နေတဲ့အချိန်တော်တွင်းမာရောပဲအခုလက်ရှိအချိန်ထိကိုပဲအနှိမ့်ဆက်ဆုံးအရက်ဆက်ဆုံးကောင်းနေရှိနေတဲ့နေရာလို့ပဲကျွန်တော်ကတော့ပြောအောင်ပေါ့နော်ဒီတရားနေထွက်လာနိုင်ခဲ့တဲ့ဆရာကြီးတို့ကတကယ်ကျေးဇူးတင်တယ်ပေါ့နော်